မရှိလာမျိုးအပါအဝင်အကိုးတိုင်းနောက်ဖက်ချမ်းမှရှိတဲ့မြို့တွေမှာဖြစ်ပွားနေတဲ့လူမျိုးရေးဘာသာရေးအကျန်းဖတ်မှုတွေကိုကန့်တွေတဲ့အခါမှာလုံခြုံရေးအင်အားစုတွေအနေနဲ့အားနည်းချက်တွေရှိရဲလို့မက်စလာ28ရက်နေ့မှာ88မျိုးဆက်ចောင်းသားတွေကပြောဆိုလိုက်ပါတယ်။အကိုးတိုင်းနောက်ဖက်ချမ်းမှရှိတဲ့ကျိုးပင်ကောက်ဇီဂုံမင်းလှနက်တလင်အစရှိတဲ့မြို့တွေမှာမွတ်စလင်တွေရဲ့ဝေချောင်းတွေနဲ့နေအိမ်တွေကိုဝင်ရောက်ဖျက်ဆီးနေတာရသက်တစ်ပတ်ရှိလာပြီဖြစ်ပြီးပြည်မျိုးမှာမျိုးပံပြည်သူတွေရဲ့ပူးပေါင်းမှုကြောင့်အကြမ်းဖက်မှုကိုတားဆီးဟန်တားနိုင်သေးတယ်လို့ဆိုပါတယ်။လူမျိုးဘာသာကိုဆွဲခြားပြီးတော့တိုက်ခိုက်တာမဟုတ်ဘူး။လူတွေကိုအထိတ်လန့်ပြတ်သွားအောင်နေမှုထိုင်မှုစားမှုတွေပြတ်သွားအောင်အခြေအနေကိုသိမနိုင်သိမရဖြစ်အောင်ပြည်မျိုးနဲ့ဆိုတာကနံပါတ်1ပေါ့သင်စားတာပေါ့။နောက်တစ်ပြေးလေးနဲ့ဒီအဝေးပြေးလမ်းအတိုင်းဒီအင်အားတွေကတစ်မျိုးပြီးတစ်မျိုးဝင်ပြီးတော့ဖြိပါလာရှိတယ်။ဒီဘာရဲ့အခါဒီမှာလဲကြီးပြတ်သွားတာမျိုးတယ်လီဖုန်းလိုင်းတွေပြတ်သွားတာမျိုးဒါတကယ်ဖြစ်နေတယ်။အတိုင်းမြင်တွေ့ခဲ့ရတာကတော့အဲ့ဒီအကြမ်းဖက်တိုက်ခိုက်နေတဲ့လူအုပ်ကိုအဲ့ဒီရဲတပ်ဖွဲ့မှပါဝင်တဲ့လက်နက်နဲ့ဒီ equipment ပေါ်တဲ့သူတို့မှကင်ပယ်သုံးဆဲနေတဲ့ပစ္စည်းတွေနဲ့ဆိုရင်တားဆီးနိုင်တယ်ဗျ။တားဆီးနိုင်လျက်နဲ့မတားဘဲနဲ့ဒီလိုပဲငုံ့လို့ပေကြည့်နေတဲ့ကိစ္စကိုကျွန်တော်ဆိုလိုတာဖြစ်ပြီးတော့မှတစ်ချက်တစ်ချက်ဖြစ်တဲ့လုံးလုံးရင်တောက်ဖို့ဝင်နေစားဘဝတွေအသက်အိုးအိမ်တွေမှန်မှန်ကန်ကန်မမမမကာဝယ်ပေးနိုင်တဲ့လုံးလုံးရင်ဖွဲ့ရခြင်းကျွန်တော်တို့တောင်းဆိုပါတယ်ပြည်သူတိုင်းလွတ်လပ်စွာကိုယ်ပွက်ယုံကြည်မှုရှိပြီးလူများဘာသာကိုဖျက်ဆီးတိုက်ခိုက်တာဟာကိုယ်ယုံကြည်မှုကိုဖျက်ဆီးတာဖြစ်တာမို့ဘာသာရေးခေါင်းဆောင်တွေလူမှုရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့88မျိုးဆက်ចောင်းသားများယုံကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်ဘာသာတရားကိုဟိုလာခွန်မျိုးတိုးတက်စေခြင်းနဲ့ဟလာကာကွယ်ခြင်းနဲ့ဆိုတာကတဘာဝကြောက်ပါအဲ့ဒါဟာကိုယ့်ဘာသာကိုချစ်တာဟာတဘာတခြားဘာသာကိုမုန်းတာတော့မဖြစ်ဘူးလို့ပါအဲ့ဒါဟာအခြေခံအကြံဆုံးချက်ပါဘာမှကိုချစ်တာဟာတခြားလူမျိုးကိုမုန်းတီးတာမဟုတ်ပါဘူးဘုရားဘာသာကိုချစ်တာဟာတခြားဘာသာကိုမုန်းတီးတာမဟုတ်ပါဘူးအဲ့ဒါကိုတော့ဘာသာရေးနဲ့ပတ်သက်ရင်ကွယ်ကွယ်ပြားပြားကျွန်တော်တို့ခံယူဖို့လိုမယ်လို့အဲ့လိုပဲမြင်ပါ88မျိုးဆက်ចောင်းသားများအဖွဲ့အနေနဲ့သဘောထားညီညာချက်ကိုလည်းထုတ်ပြန်လိုက်ပြီးမတူညီတဲ့ဘာသာဝင်တွေအကြားသွေးထိုးလှုံ့ဆော်မှုအကြမ်းဖက်တပ်ဖြတ်မှုတွေကိုလုံးဝလက်မခံကြောင်းပြောဆိုခဲ့ပါတယ်